စစ်အစိုးရအုပ်ချုပ်မှုနှစ်ပေါင်း60ကျော်အပြီးမှာတော့ပါတီစုံဒီမိုကရေစီစနစ်ကိုအကောင်အထည်ဖော်ပြီးနိုင်ငံကိုပြုပြင်ပြောင်းလဲဖို့လှုပ်ဆောင်လာခဲ့ကြပါတယ်။2010မှာရွေးကောက်ပွဲကျင်းပပြီးအယက်သားအစိုးရကိုစတင်ခဲ့တာပါ။2015မှာအနိုင်ရခဲ့တဲ့ NLD အစိုးရအနေနဲ့အခုဆိုရင်သူ့ရဲ့တက်တန်းကနောက်ဆုံးနှစ်ထဲကိုရောက်နေပါပြီ။2010လုံးကကျင်းပတဲ့အထွေထွေရွေးကောက်ပွဲထက်စာရင်2015အထွေထွေရွေးကောက်ပွဲကိုပြည်သူတွေကပို့ပြီးတော့မျှော်လင့်ချက်တွေထားခဲ့ကြပါတယ်။2015ရွေးကောက်ပွဲဟာတိုင်းပြည်ကိုဒီမိုကရေစီဖွံ့ဖြိုးမှုဖက်ဒရယ်ပြောင်းစုတည်ဆောက်နိုင်ရေးအတွက်သိတာထင်ရှားတဲ့အပြောင်းလဲဖြစ်စဉ်ဖြစ်လာဖို့မျှော်လင့်ခဲ့ကြပါတယ်။ဒါပေမဲ့မျှော်လင့်ထားသလိုမဖြစ်လာဘူးလို့လည်းလူထုကရောစောင့်ကြည့်လေ့လာသူတွေနဲ့နိုင်ငံတကာကပါထောက်ပြနေတာတွေလည်းရှိပါတယ်။2010မှာရော2015ခုနှစ်မှာပါတိုင်းသားပါတီတွေရဲ့အခမ်းကဏ္ဍကတော်တော်လေးကိုအားနည်းခဲ့တယ်လို့ဆိုကြပါတယ်။တိုင်းသားပါတီတွေအနေနဲ့စိန်ခေါ်မှုတွေကလည်းသူ့ဒေသနဲ့သူအမျိုးမျိုးရှိခဲ့ကြတာပါ။လွတ်လပ်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်နိုင်ပါမလားဆိုတဲ့စိုးရိမ်မှုပေါ့။အဲဒါကတကယ်လူကြီးတွေကတော့အဲကျွန်တော်တို့ဒါတကယ်လွတ်လပ်တဲ့အဲပြည်မြတ်တဲ့ရွေးကောက်ပွဲဖြစ်အောင်လုပ်မယ်လို့တော့ပြောတယ်တို့တော့ပါတီအတတီရဲ့စိုးရိမ်မှုကတော့ဒါဖြစ်နိုင်ပါမလားဆိုတဲ့စိုးရိမ်မှုဒါစိုးရိမ်မှုပေါ့ဗျာဒါလေးတခုတော့ရှိတယ်ဒုတိယတစ်ချက်ကကျွန်တော်တို့ဒါဒေတာငင်းချမ်းရဲ့အတွက်ဖြစ်တယ်ဒေတာငင်းချမ်းရေးမရှိတဲ့အတွက်ကျွန်တော်တို့ဒီအဲမဲယုံတွေပိတ်သိမ်းသွားမှာဟုတ်ဒါကိုစိုးရိမ်တယ်နောက်တစ်ချက်ကကျွန်တော်တို့ဒေတာအတွင်းမှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းများရဲ့ဩဇာတက်ရောက်မှုကျွန်တော်တို့ကိုမဲယုံဖွင့်ခဲ့ပေမဲ့စီရင်ရေးကာလမှာလက်နက်ကိုင်များရှိတဲ့ဒေတာတွေမှာတွာလာတဲ့အခါမှာကျွန်တော်တို့ကဒါဆက်ဖက်ဝင်ရောက်ဟန်တားမှုလို့တားဆီးမှုလို့တစုံတရာဒါရိုက်တော်လကောအင်ဒါရိုက်တော်လကောကျွန်တော်တို့ကျွန်တော်တို့ဒီနှောက်ရှက်မှုတွေရှိလာမှာကိုကျွန်တော်တို့တော်တော်လေးကိုစိုးရိမ်တယ်အဓိကတော့ကျွန်တော်တို့စိုးရိမ်မှုကဒီဟာပဲဖြစ်နေမယ်လို့ကျွန်တော်တို့ယူဆတယ်ခင်ဗျာကချင်နိုင်ငံရေးပါတီတွေရဲ့စိန်ခေါ်မှုတွေတဲကအဓိကတော့နည်းနည်းတည်ငြိမ်အေးချမ်းမှုမရှိတာနဲ့ဝင်ရေးကြည့်အခက်ခဲပဲဖြစ်ပါတယ်အဓိကကြုံရတဲ့ခက်ခဲကတော့ဟိုပါ financial နော်နောက်ပြီးတော့တခုကဒီ human capacity or human resources ပါပဲဒီလူစွာအရင်မြေပြဿနာတွေတော့2020ကတော့ကျွန်တော်တို့ကချင်ပြည်နယ်ကျွန်တော်တို့အဓိကကျွန်တော်တို့ဒေတာတွေကတော့ဖြစ်မယ်လို့ပဲကျွန်တော်တို့အဲ့လိုပဲယူဆပါတယ်ဒီအခြေအနေရတော့ဖြစ်မယ်ဆိုရင်တော့ကျွန်တော်တို့အခက်ခဲကတော့ဖြစ်နိုင်ခြေကတော့ပုံများတော့ပေါ့နော်ဆိုတော့အခက်ခဲကတော့ဒီစည်ရည်တွေကမာယာခက်တယ်ပေါ့နော်လောလောဆယ်တော့ငြိမ်းလို့ဖြစ်နေမယ်လေပြန်ပြီးတော့ဖြစ်လာမလားဆိုတော့ကျွန်တော်တို့အမခံချက်တော့မရှိဘူးပေါ့နော်ဆိုတော့ခက်ခဲတွေကတော့အများကြီးရှိပါတယ်ဆိုတော့ခက်အများကြီးရှိရဆိုတော့ဒီကျွန်တော်တို့ကဟိုဟာဒီလုံးဝကြီးဟိုငြိမ်းချမ်းတဲ့နေရာလည်းမဟုတ်သလိုခုကလိုအရင်တော့ဒီဆူဆူဝါတော့လည်းမဖြစ်တော့တော့ကြားထဲမှာတော့ဖြစ်နေရပေါ့နော်ဆိုတော့အခြေအနေကလည်းအဲ့လိုကြားထဲအခြေအနေမှာအဲ့လိုပဲယူဆမှာအခု2020ရွေးကောက်ပွဲအတွက်ရောကချင်ပြည်နယ်ထဲမှာဝင်ရောက်ရှင်ပြန်ကြမဲ့တိုင်းသားနိုင်ငံရေးပါတီတွေတဲကပါတီတချို့ကတော့သူတို့ရဲ့အခက်အခဲတွေကိုအခုလိုမျိုးဆက်ပြောပြပါတယ်ဒီငိမ့်ချန်ကြီးကလည်းတကယ်တမ်းငိမ့်ချန်ကြီးလည်းမရဘူးငိမ့်ချန်ကြီးရမှလည်းဒီစစ်ပေးဒုက္ခဒီ ITB ကလည်းမေးထေလို့ရမှာဘို့ဒါကလည်းရှိသေးတယ်ဒီတရုတ်နဲ့ဆက်ဆံကြီးကလည်းဒီကနေဆက်ဆိုတော့အများကြီးချင်းချောက်မှုကအစဖြစ်နေတာပေါ့ဒါတွေကအစလဲကျွန်တော်စိုးရိမ်မှုတွေရှိနေတယ်အဲ investment ကလည်းသူလှုပ်ချင်လို့လှုပ်တယ်အစိုးရနဲ့အခုတမ်းချင်းစစ်မှုစုံနေဆိုလဲသူအစိုးရအနေနဲ့လှုပ်မယ်ဆိုတဲ့ဟာတကယ်ကယ်ပဲဖြစ်နေတယ်ကျွန်တော်အနေနဲ့ဒီဟာကိုလက်မခံဘူးဆိုရင်သူတို့ကလှုပ်မယ်လို့ပဲပြောနေအဲ့ဒီကအစပေါ့ဗျာနော်အကုန်လုံးအခေခေတော့စင်ခုံမှုတွေတော့အများကြီးရှိတယ်ဆိုတဲ့ဟာကိုပြောလို့ပါတယ်အခုလို COVID-19 လို့ခေါ်တဲ့ကမ္ဘာကပ်ရောဂါကြီးဖြစ်ပွားနေချိန်မှာနိုင်ငံတကာရဲ့အခြေအနေအပြင်မြန်မာနိုင်ငံရဲ့အခြေအနေတွေအရ2020ခုနှစ်ထဲမှာရွေးကောက်ပွဲကျင်းပနိုင်မလားဆိုတာလည်းမေးခွန်းထုတ်နေကြပါတယ်။တစ်ဖက်မှာလည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတွေကအရင်ကျင်းပခဲ့တဲ့ရွေးကောက်ပွဲတွေတုန်းကလည်းနိုဝင်ဘာလမှာပဲကျင်းပခဲ့တာကြောင့်2020အထွေထွေရွေးကောက်ပွဲကိုလည်းနိုဝင်ဘာလကုန်မှာပဲကျင်းပဖို့ရထားကြောင်းနိုင်ငံပိုင်မီဒီယာတွေကနေတဆင့်ပြီးခဲ့တဲ့ရက်ပိုင်းတွေကပြောထားပါတယ်ပါတီခေါင်းဆောင်တွေနဲ့လေ့လာသူတွေကတော့2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့သဘောထားတစ်ခုတည်းနဲ့မဆုံးဖြတ်ပဲနိုင်ငံရေးပါတီတွေစောင့်ကြည့်လေ့လာရေးအဖွဲ့တွေနဲ့တွဲဆုံဆွေးနွေးပြီးမှဆုံးဖြတ်တဲ့နယ်လို့တိုက်တွန်းနေကြပါတယ်
ကချင်နိုင်ငံရေးပါတီတွေအပြင်တခြားတိုင်းသားပါတီတွေအနေနဲ့စိန်ခေါ်မှုတွေရှိနေတဲ့ဂျားတွေကနေပဲကြိုတင်ပြင်ဆင်မှုတွေကိုလည်းရသလောက်လှုပ်ဆောင်နေကြပါတယ်ရွေးကောက်ပွဲတော့ချင်းပပီးနိုင်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဒါကချင်းပတာမချင်းပတာအစိုးရပေါ်ပါမှုတည်တာပေါ့ဒါပေမဲ့ကျွန်တော်ကချင်းပမယ်လို့တော့မြင်ပါတယ်ဒါပေမဲ့မလုတ်ခဲ့ရင်လည်းကျွန်တော်ကပြင်ဆင်ရမယ်အပိုင်းကြီးဖြစ်ပါတယ်ကျွန်တော်ဘက်ကနေတော့ကျွန်တော်ပြင်ဆင်ရမယ်ပါတီဒီကိုညာကြီးထွားအောင်လုပ်မယ်ငွေကြီးတောင်းတအောင်နီးပညာကောက်အောင်တောင်းတတင်းတင်းနဲ့ဖြစ်လာအောင်ကျွန်တော်ပြင်ဆင်ရမယ်အပိုင်းကြီးဖြစ်ပါတယ်လက်ရှိမှာတော့ဒီမြို့နယ်ကော်မတီတွေကိုဖွဲ့စည်းနေတဲ့အချိန်ဖြစ်တယ်မြို့နယ်ရက်ချီတွေကိုပြင်ဆင်နေတဲ့အချင်းဖြစ်တဲ့ယုံရောကော်မတီရောပေါင်းစည်းတာလည်းတိတ်မကြသေးဘူးဆိုတော့ဒီဟာကိုလုပ်နေတဲ့အချင်းမျိုးဖြစ်ပါတယ်အခက်ခဲတွေတော့အဓိကတော့ဤပညာပိုင်းဆိုင်ရာရှိတယ်နောက်တစ်ချက်ကတော့ငွေကြီးအခက်ခဲတွေရှိတာပေါ့ဒါပေမဲ့ကျွန်တော်ကဒီဟာကိုဖြတ်တန်းရမှာပါကျွန်တော်အတတ်နိုင်ဆုံးကျွန်တော်လုပ်နိုင်တဲ့ဘက်ကနေကျွန်တော်လုပ်နေတဲ့အပိုင်းဖြစ်ပါတယ်လီစုပါတီကတော့2015ရွေးကောက်ပွဲတုန်းကကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာရွေးကောက်ပွဲဝင်ရောက်ရှင်ပြန်ခဲ့တာပါ2020မှာကျင်းပမဲ့ရွေးကောက်ပွဲမှာတော့အရင်နှစ်တုန်းကလိုဝင်ရောက်ရှင်ပြန်ဖြစ်မယ်မဖြစ်ဘူးဆိုတာကိုအတိအကျပြောလို့မရသေးပေမဲ့ကချင်ပြည်နယ်ထဲမှာတော့မြို့နယ်ရှင်းမြို့နယ်အထက်ရွေးကောက်ပွဲဝင်နိုင်အောင်ပြင်ဆင်နေတယ်လို့ဆိုပါတယ်ပြင်ဆင်မှုကတော့ကျွန်တော်တို့ကတော်တော်လေးပြင်ဆင်ထားတယ်အတိအကကျွန်တော်တို့ဝင်ရောက်မဲ့မြို့နယ်ကတော့ကျွန်တော်တို့ရှင်းမြို့နယ်လောက်နဲ့ဆယ်မြို့နယ်ကြားထဲမှာပဲကျွန်တော်တို့အတိအကရှိမယ်ကချင်ပြည်နယ်မှာ18မြို့နယ်ရှိတယ်တို့တော့ကျွန်တော်တို့ရှင်းမြို့နယ်နဲ့ဆယ်မြို့နယ်ကြားကိုကျွန်တော်တို့ရထားမှုရှိတယ်အပြစ်သက်ဆုံးဖြတ်မှုကိုကျွန်တော်တို့မချသေးဘူးပြီးခဲ့တဲ့2015အထွေထွေရွေးကောက်ပွဲတုန်းကကချင်ပြည်နယ်ထဲမှာ NLD ပါတီပြည်အောင်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတိုင်းသာစီလုံးညီညွတ်ရေးပါတီတွေအပြင်စီလုံးညီညွတ်ရေးနဲ့ဒီမိုကရေစီပါတီကချင်ပြည်နယ်လော်ဝေါ်အမျိုးသားစီလုံးညီညွတ်ရေးနဲ့ဖွံ့ဖြိုးရေးပါတီတိုင်းလန်ရှမ်းနစ်အမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီကချင်ပြည်နယ်ဒီမိုကရေစီပါတီကချင်အမျိုးသားများဒီမိုကရေစီကွန်ဂရက်ပါတီလီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူလေးပါတီနဲ့ကချင်ဒီမိုကရက်တစ်ပါတီတို့ကရွေးကောက်ပွဲဝင်ခဲ့ကြတာဖြစ်ပါတယ်။2020မှာဘယ်ပါတီတွေကကချင်ပြည်နယ်ထဲမှာဝင်ရောက်ရှင်ပြိုင်ကြမယ်ဆိုတာကိုအတိအကျမထုတ်ပြန်သေးပေမဲ့2015ရွေးကောက်ပွဲတုန်းကထက်တော့ပါတီအသစ်တွေဝင်လာဖို့ရှိနေတယ်လို့ဆိုကြပါတယ်။နိုင်ငံရေးပါတီအများစုကတော့အာဏာရရှိရေးကိုအဓိကဦးစားပေးနေကြကြောင်းတိုင်းနာပါတီတွေကလည်းလူမျိုးစုတွေအပေါ်မူတည်ပြီးတော့လှုပ်ဆောင်နေတယ်လို့လေလာသုံးသက်သူတချို့ကဆိုပါတယ်။နိုင်ငံဖွံ့ဖြိုးတိုးတက်ရေးဒီမိုကရေစီအရေးတရားဥပဒေစိုးမိုးရေးနဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ဖော်ဆောင်ရေးစတာတွေကတော့စကလုံးတွေအနေနဲ့သာပြောဆိုနေကြပြီးလက်တွေ့အကောင့်ထည့်ဖို့မှုပိုင်းမှာတော့အားနည်းလွန်းနေလို့ဆိုပါတယ်။ပါတီတွေအဓိကထားလှုပ်ဆောင်ရမယ့်ရွေးကောက်ပွဲစနစ်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးငြိမ်းချမ်းရေးတန်းတူရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးနဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးတို့နဲ့ပတ်သက်ပြီးအာမခံချက်ရှိအောင်လဲဘာမှလှုပ်ဆောင်နိုင်ခြင်းမရှိသေးပါဘူးဒီမိုကရေစီစနစ်နဲ့ညီကျင့်သုံးသောဖက်ဒရယ်ပြည်ထောင်စုစနစ်ထူထောင်ရေးပါတီမူဝါဒချမှတ်ထားတဲ့ SNLD အနေနဲ့လဲ2015ခုနှစ်တုန်းကကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကိုပြန်စီစစ်ပြီးကျူတင်ပြင်ဆင်မှုတွေကိုတေချာလှုပ်ဆောင်နေတယ်လို့ဆိုပါတယ်အဲ့ဒီချိန်တော့တချို့ဒေတာတွေမဲယုံမဖွင့်နိုင်တာရှိရပါတော့ဆိုတော့ဒီလုံခြုံရေးအကြောင်းပြမှာဒါမဲ့ဟိုမှာဒီဖြစ်ရှင်းနိုင်တဲ့နေလာနေတော့ရှိပါတယ်ကျွန်တော်တို့အဲ့ဒီတော့လည်းဥမာဒီကျွန်တော်တို့လွယ်ကျယ်ဆိုလို့ရှိရင်အဲ့ဒီဘက်ကချမ်းရွာလေကတို့ဒီမဲပေးချင်တယ်ဆိုပြီးမှကျွန်တော်တို့ဟိုဟာဒီလိုအစွာလောက်ခိုင်အောင်နော်ကုညီတောင်းခဲ့ရဆိုကျွန်တော်တို့ကလည်းဒီကော်မရှင်နဲ့သွားပြီးတော့ညှိနှိုင်းပြီးမှတို့မဲပေးနိုင်ဖို့ကိုညီခဲ့တယ်ဟိုဟာတော့ပြီးတော့မှလောက်တာရှိရဲဒါမဲ့ဒီကော်မရှင်ကတော့ဒါဟိုဟာနောက်ကျတော့ပြီဆိုတော့သူတို့ကဟိုဒီမမီအချိန်မမီတော့လို့ပြောခဲ့ရပါတော့ဒါမဲ့အဲ့လိုမျိုးဒီအခက်ခဲမျိုးကိုနောက်မကြုံရနိုင်အောင်လို့တော့ကျွန်တော်တို့ဟိုဟာပြောတာကြိုတင်ပြီးမှတော့ဟိုဟာလို့စဉ်းစားတာရှိရပါတော့မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေကတော့ဩဇာရှိရဲ့ခေါင်းဆောင်တွေအပေါ်မှာသာဆက်လက်အမိပြုနေကြပြီးလူမျိုးစုပေါ်မှာအခြေခံတဲ့လက္ခဏာတွေလည်းရှိနေပါတယ်နိုင်ငံရေးပါတီတွေအနေနဲ့မဲဆန္ဒရှင်ပြည်သူတွေနဲ့ဆက်ဆံရေးမှာအားနည်းနေသလိုရွေးကောက်ပွဲစည်းရုံးလှုပ်ဆောင်မှုတွေကအစဗဟိုကနေသာရေးဆွဲနေတယ်လို့ဆိုကြပါတယ်။ကော်မရှင်ပိုင်းနဲ့ဆိုလို့ရှိရင်ကျွန်တော်အတိအကတော့ကော်မရှင်မှာတော့ပို့ပြီးတော့မှတာဝန်ရှိရပါတော့။ဆိုတော့ကော်မရှင်ကတော့ကျွန်တော်ထင်တယ်ဟိုဒီဟိုအရင်ပြီးခဲ့တဲ့လကကျွန်တော်တို့ဒီပြည်နယ်ဆင့်ကော်မရှင်
နဲ့ဒီ DNPD ရစီစဉ်မှုနဲ့ကော်မရှင်နဲ့ဒီနိုင်ငံရေးပါတီတွဲဆောင်ပွဲမှာတော့ကျွန်တော်တို့ဆွေးနွေးကြရှိပါတယ်ဒါပေမဲ့အဲ့မှာပြဿနာပါတွေ့လဲဆိုတော့ဒီကျွန်တော်တို့တင်ပြတဲ့ဟာအကုန်လုံးကအများစုကဒီအဲ့ဒီအခက်အခဲအများစုဒီပြည်နယ်ကော်မရှင်ကဘာမှဟိုလုတ်ပိုင်ခွင့်မရှိဘူးသူကပေါ်ဟိုကချမှတ်ပေးတဲ့ဟာကိုသူကဒီဟိုလုတ်ရတဲ့အနေသားမှာပဲရှိတော့ဆွေးနွေးချက်ကဟိုဟိုကခုနကကျွန်တော်တို့ဒီချိန်ခေါ်ချက်တွေကိုကြော်လွားဖို့အတွက်ကအဖြေမရဘူးเนาะဆိုတော့နောက်ဆုံးအဖြေကပြည်ထောင်စုမှာပဲတော့ရှိနေရပါတော့ဟိုပြည်ထောင်စုကဟိုဘယ်လောက်ထိ fee and fair ဟိုက policy ရှိမလဲပြီးလက်တွေ့အရာဘယ်လောက်ထိ fee and fair ဖြစ်အောင်ကျင့်သုံးမလဲဆိုတဲ့ပုံမှာအဓိကမိတာပါเนาะတိုင်းနာပါတီတွေဟာပေါင်းစည်းမှုမရှိခြင်းဗျူဟာကျတဲ့မဟာမိတ်ဖွဲ့မှုတွေအပိုင်းမှာအားနေနေတာကြောင့်အရင်ရွေးကောက်ပွဲတွေတုန်းကလိုပဲမဲကွဲသွားနိုင်တဲ့အနေအထားမျိုးဖြစ်မှာကိုလည်းစိုးရိမ်နေကြပါတယ်ပါတီတွေနဲ့မဲဆန္ဒရှင်ပြည်သူတွေအကြဆက်ဆံရေးကိုလည်းအားကောင်းအောင်လှုပ်ဆောင်ရမယ်လို့ဆိုကြပါတယ်ဘ ഹു ဦးစီးစနစ်လို့မြင်ပါတယ်အဲဘ ഹു ကလည်းအကုန်လုံးသူတို့ချမှတ်ပြီးမှလှုပ်ဆောင်တဲ့အပိုင်းတွေလို့ပဲမြင်ပါတယ်ဘာဖြစ်လို့လဲဆိုတော့တခုမှပြည်နေကနေဆုံးဖြတ်ပြီးမှလှုပ်တဲ့လှုပ်လို့ရတဲ့ဟာတခုမှမရှိပါဘူးဒါကြောင့်ဘ ഹു ကြံ့ခိုင်ဖွံ့ဖြိုးရေးအတိုင်းပဲသူမဆလာအစိုးရအတိုင်းပဲအခု NLD အစိုးရလည်းဒီလိုပဲဘ ഹു ဦးစီးစနစ်ပမာဒီရဲ့မဟာစနစ်တွေပဲအုပ်ချုပ်တယ်လို့ပဲကျွန်တော်ကဒီလိုပဲမြင်ပါတယ်ဖက်ဒရယ်တကူပိုင်ပြတ်ထန်းခွင့်အတွက်ကိုကျွန်တော်တို့ဒါလုတ်ပြီးနိုင်ရင်တော့ကျွန်တော်အကောင်းဆုံးပဲနောက်ကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့နေရာမှာလည်းဒေတာခံများအမရဝေးကလာပြီးတော့ကုတီတားခံများမဟုတ်ပဲအဲပုတ်ကူများလာပြီးတော့ဒါအုတ်ချုပ်ရင်းမှာအဓိကအုတ်ချုပ်ရင်းမှာပါဝင်နေတာဒါတွေကိုမဖြစ်စေပဲနဲ့ဒေတာခံနေကနေပြီးတော့ကျွန်တော်ရွေးချယ်တင်မြောက်တဲ့အဲနီးစနစ်ဖြစ်တယ်အဓိကတော့ကုပီနယ်မှာကိုအဲကိုပိုင်အုတ်ချုပ်ခွင့်ရမယ်ကုပီနယ်ရဲ့အရေးကိုအဲဒီ constitution တွေရေးဆွဲနိုင်ဖို့အတွက်ဒါလေးကိုကျွန်တော်လမ်းဖွင့်ပေးရမယ်ဆိုကျွန်တော်ဒီတိုင်းလေးတော့မြင်ပါတယ်ခင်ကချင်ပါတီတွေအနေနဲ့တခြားတိုင်းသားပါတီတွေနီးတူဘ ഹു ချုပ်ကင်မှုလွန်ကဲတဲ့စနစ်ကိုမလိုလားကြောင်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြည်နယ်အလိုက်ရေးဆွဲခွင့်ရပြီးတခြားဒေသကလူတွေအုပ်ချုပ်တဲ့စနစ်မျိုးမဟုတ်ပဲကုဒေသကိုကိုစီမံအုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်တွေရရှိဖို့စူးစမ်းသွားကြမယ်လို့ဆိုကြပါတယ်ရှင်